ပြောင်းလဲပြောင်းတာကိုကြီးတွေတောင်းခဲ့သူ့လိုက်ထိုက်ပေးလိုက်တော့အယုံတငယ်လေးတစ်ဖွဲ့တောက်တစ်ခေါက်ခေါက်လမ်းကြည့်ထားသူစိတ်ဆိုးတဲ့ရုံရောက်လိုက်ကြောက်လိုက်သူ့အဖန်တလဲလဲတရားလုံးလမ်းကြည့်ချင်းဟာကနေပဲအချမ်းချီတဲ့မင်းသိခါရဆဲဝခဲ